NFC ကိုနေစစ်တောက်ထားတာကြောင့်ကိုရောစိတ်ပါဖြက်လက်ပြီးတက်ကြွလန်းဆန်းနေပါတယ်တက်ကြွနေပါလား NFC ရဲ့အလုပ်တွေရှင်းလန်းနေပါလား NFC ကိုအရေးတော်လို့ပေါ့ NFC ကိုတနေ့တလုံးနေစစ်မှာတောက်နေတယ်အကြမ်းမှဖြက်လက်လန်းဆန်းစီပြီးအောင်မြင်မှုတွေပိုင်ဆိုင်စီပါတယ်နေစစ်တောက်ပြီး NFC ဟုတ်လားအဲ့ဒါတော့ခုနလည်းပြောပါတယ်အဲ့လိုကိုဟိုကိုရတယ်မရအောင်ဆိုတာအဝဲစိတ်ထဲမှာအခုဘာလေးဖြစ်နေလဲဆိုတော့ဟိုကိုအကယ်ဒမီကိုအရန်ပေါ့နော်ပရိသတ်ကလည်းအရန်ရစေခြင်းနဲ့စိတ်နောက်ပြီးတော့အဲ့လိုပဲခံမှန်းနေကြတဲ့စိတ်တွေနောက်ကိုရဲ့အနုပညာလောကထဲမှာကိုကကိုရဲ့အနုပညာမောင်နှမတွေအခုဟိုတွေ့ရတယ်ပေါ့နော်အင်တာဗျူးလေးတွေမှာအာမောက်ဝဲရမယ်ထင်တယ်မောက်ဝဲရစေခြင်းမှာဆိုအဲ့လိုဟာမျိုးလေးတွေတွေ့ရတဲ့အခါမှာလေကိုအဲ့ဒါလေးကိုရန်ဟိုလေပြောရဲကျင်းတတ်တယ်ပေါ့ကို့အချင်းချင်းကဟိုကို့ရောအဲ့လိုလေးစိတ်ထဲမှာရှိကြပါလားဆိုရဟာလေးကိုအရန်လဲကျေးဇူးတင်ပါတယ်နောက်အဲ့လိုစိတ်ကလေးကိုလည်းဦးရဲ့အရန်ဟိုပေါ့စိတ်ထဲမှာတကယ်ကြီးကိုနည်းနည်းကကကျေးဇူးတင်ပါတယ်ဆိုတော့အဲ့ဒါလေးနဲ့တော့ဦးရဲ့တော်တော်လေးကိုအားရှိပြီးတော့တော်တော်လေးလုံလောက်နေပါပဲဒီမျော်လင့်ချက်ဒီဝရိယရင်လည်းပဲအမြင့်ကိုတက်အိမ်တော်ကြီးမှမဟုတ်ဘယ်ကိစ္စမဆိုမျော်လင့်ချက်ကြည့်ကြည့်ထားတာဒါဆိုမိသားစုတဲ့ပတ်စံရှာရဲ့လို့ရှင်လို့လို့ဘာလို့လဲတော့ထူရလဲ။ဘယ်လိုမှမဆိုရင်တော့ဦးရဒီနှစ်ကတော့ဒီဒီမတဲ့ကဒါကိုကိုယ်တိုင်နဲ့အားရတယ်ပေါ့။ကိုကိုယ်တိုင်နဲ့အားရတယ်အဲ့လိုပေါ့ဟိုအရင်တော့မရခဲ့ဘူးဆိုတာလဲကိုလည်းဒီလောက်လဲဟိုပြောရမယ်ဆိုလောက်ွက်တယ်လဲတိတ်မရခဲ့ပါဘူး။ဆိုတော့အဓိကကယ်မီဆိုတာလောက်အိုက်တင်ကောင်းတယ်ဆိုတာလဲလောက်ခွင့်ရှိမှလောက်ွက်တယ်ရှိမှလုံးလို့ရတာလေ။ဆိုတော့ဒီကကျတော့လောက်ွက်တယ်ရှိတယ်ကိုမှလုတ်ခွင့်နေရှိတယ်အဲ့ဒီအတွက်ဦးရဲ့အသေးဥစ္စာဦးရဲ့ချပြခွင့်ရရတယ်ပေါ့နော်ဆိုတော့အဲ့ဒီအပေါ်မှာလည်းနောက်ကိုကလုတ်ခဲ့ရတာကိုလည်းအားရတယ်အဲ့ဟိုပေါ့ဒါရိုက်တာရောဘာရောအစားကိုရဲ့ဟိုသေဥစ္စာမှုလေးကိုကျင်းနေအားရတယ်ဆိုတော့အပေါ်မှာကိုကအဲ့ဒီဟာလေးတစ်ခုတော့ရှိရယ်ပေါ့တခြားနှစ်ထပ်ဆိုင်တော့ရင်ထဲမှာအဲ့လိုလေးတော့ရှိပါတယ်ဒါပေမဲ့အဲ့လိုပေါ့ခဏခဏပြောပါတယ်ဦးရဲ့စိတ်ထဲမှာအရင်မထည့်ပါဘူးပရိသတ်ကအားရစေခြင်းနဲ့ဆိုတဲ့စိတ်ကလေးနဲ့တော်တော်လုံလောက်နေပါပြီဟောင်းဘွတ်ဘွတ်ဘာဘွတ်မင်္ဂလာလက်ခွင့်ငွေကိုငွေစုများအခွဲတဲ့ကွာ။မာတင်တို့တမျိုးလုံးအထင်မကြီးတော့။နင်အဲ့တော့စဉ်းစားပြန်ဒီနေ့မှလည်းရှေ့ဆက်ဖို့တောက်ခဲ့။ခုံနေသည်နင်ကိုချင်းနေတသက်စားတရားထဲနင်ငင်းဝတ်တယောက်ချင်းစီလိုက်ပြီးတော့ဖြည့်သိမ့်ပြီးနှစ်သိမ့်ပါမယ်လို့အဲ့ပြိသက်တွေတော့လားအဲ့လိုပဲပြောမှာပဲစိတ်ကလေးတွေဘယ်ဟိုရှော့ရှော့ထားပါပဲပြောချင်ပါတယ်ဘာလို့ဆိုတော့ဦးရတို့ဒါတွေကအတိအကျပြောလို့မရဘူးပေါ့နော်ဒီအချိန်မှာဟာရမယ်ရမယ်ဆိုရလဲဒါကောလာဟာလာရလဲဖြစ်သွားနိုင်ပါတယ်ဆိုတော့ဦးရလိုပဲထားပေးထားပါစိတ်တွေကိုအရင်အရမှလားမသိဘူးဆိုတော့စိတ်လေးတွေကိုမဟိုရှော့ပေးထားကြပါပေါ့နော်ရခဲ့ရင်လည်းအတူတူပြောကြရမယ်အမရခဲ့ဘူးဆိုလို့ရှိရင်လည်းပေါ့ပေါ့ပါပါလေးပဲနေကြပါလို့ပဲပြောချင်ပါတယ်我也接受了，对他今天的比赛，他没有看见吗？